Minglawa channel tini the computer ma Express VPN ဆိုတဲ့ဥစ္စာလေးကိုပေါ့နော် download ဆွဲနေပြပြပြီးတော့မှာဖြစ်ပါတယ် Express VPN ဆိုလို့ရှိရင်ကျွန်တော်တို့ဒီပေါ့နော် premium version အနေနဲ့တော့အဓိကသုံးကြရများတယ်ဒါပေမဲ့trial version ဆန်းလို့ရဖြစ်ဖြစ်ဒါမှမဟုတ်ဒီမှာ free server ရှိလာပေါ့နော်အဲ့ဒါမျိုးအဲ့ဒါတွေကိုကျွန်တော်တို့တူလိုက်ပြီးကြည့်အောင်ပါဒီဆိုလို့ရှိရင်ကျွန်တော်ဆက်လာခြင်းဒီ web browser မှာ express vpn.com ပေါ့နော် expressvpn.com ဆိုတာလေးကျွန်တော်ရလိုက်ပါမယ်အဲ့ဆိုလို့ရှိရင်ဒီအခုနေရာစာမျက်နှာပေါ်လာမယ်အဲ့မှာကျွန်တော်တို့ဒီပေါ့နော်ဒီ product ဆိုရဒီဟာလေးကိုကျွန်တော်တို့ဒီကာစာလေးတစ်ချက်ချပြီးတော့ဒီမှာဒီမှာ download ဆွဲလို့ရတယ်လို့ဒီမှာဆိုလို့ရှိရင်တော့ Chrome Firefox 8 အတွက် browser extension အနေနဲ့လည်းရှိတယ်ပြီးလို့ရှိရင် Android Mac Windows Linux စရတော့လည်းရှိတယ် router အတွက်တောင်မှသူရှိပါလေတယ်ဒါမှမဟုတ်ဒီ Guest Express VPN ဆိုတာလေးကျွန်တော်တစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်သူ့အနေနဲ့ဒီ premium subscription တွေပါလိမ့်မယ်သူကတစ်လဆိုလို့ရှိရင်$12 13ဝယ်ထားပါတော့13လောက်ကျမယ်သူက12လဆိုလို့ရှိရင်တော့သူ့အနေနဲ့3 month free ပေးရဲ့သူနဲ့ short လေးရှိရပေါ့နော်တစ်လကို6.6ခွန်ပေါ့နော်12လဆိုတော့ကျွန်တော်တို့ calculator နဲ့မြောက်ကြည့်လိုက်မယ်ဆိုရင် calculator နဲ့မြောက်ကြည့်လိုက်မယ်ဒီမှာတော့12လဆိုရင်6.6ခွန် into တွဲပဲထားပါဘောနော်တွဲသူ$80လောက်ကျမယ်ပေါ့နော်6လဆိုလို့ရှိရင်တော့$10ပေါ့နော်$10ဆိုတော့$60လောက်ကျမယ်ပေါ့အဲ့ဒါရှိရဒါမှမဟုတ်လို့ရှိရင်သူအနေနဲ့သူ Bitcoin နဲ့လည်းဝယ်လို့ရတယ်လို့ပြောပါတယ်ပေါ့နော်ဒီဒါကတော့ကျွန်တော်တို့မစမ်းရသေးဘူးဒီမှာ Bitcoin နဲ့သူဝယ်လို့ရတယ်လို့ပြောထားပါတယ် Okay ဒါကတော့ဒီသူရဲ့ဒီ premium လေးပေါ့နော်တောင်းချင်လို့ရှိရင်ပေါ့နော်ကျွန်တော်တို့ကတော့ဒီမှာ download အရင်ဆုံး free အနေနဲ့အရင်ဆုံးစမ်းသုံးကြည့်ရပေါ့နော်ပြီးတော့အဆင်ပြေတယ်ဆိုမှသုံးရင်သုံးပေါ့နော်ဒါကြောင့်ကျွန်တော် Windows အတွက်ကျွန်တော် download ဆွဲမှာဖြစ်တဲ့အတွက် Windows နှိပ်ပါမယ်တခြား Mac တွေပါရဆိုလို့ရှိရင် Mac ဆိုတာလေးပါတော့နော်ဒီမှာMac iOS ပေါ့နော် MacBook တွေဆို Mac ကိုရေးပေးပါ Linux သုံးတယ်ဆို Linux ရေးလို့ရတယ် iOS လည်းရလို့ Android တွေလည်းရပါတယ်ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော် download app ဆိုတာလေးကျွန်တော်ရေးမယ်ပေါ့နော် download app ကိုကျွန်တော်နှိပ်လိုက်မယ်သူ့အနေနဲ့ကျွန်တော်တို့ဘယ်ဒီမှာလဲသုံးနေရ Apple TV Fire TV ပြီးတော့ Smart TV ဟို Android စင်သုံးတဲ့ TV မှာတဲ့ကျွန်တော်တို့ဒီ Express VPN အောင်သုံးလို့ရတယ်ပြီးလို့ရှိရင် PlayStation တို့ Xbox တို့ဆိုင် game Nintendo Switch တောင်းပါတယ်ပေါ့ game ကိုစိုးရိမ်ပါလေကျွန်တော်တို့သုံးလို့ရသေးတယ်ဒီอ่ะပေါ့နော်အဲ့ဆိုကျွန်တော်တို့ဒီမှာ Windows for Express VPN for Windows 7 8 10 11ဆိုတာရှိတယ်အဲ့ဒါလေးကိုကျွန်တော်တို့ download ဆိုတာနှိပ်လိုက်မယ်ဒါကကျွန်တော်အနေနဲ့ဟိုဟာလေးခံထားလို့ပေါ့နော်Okay Northern ဆိုတဲ့ဟာလေးခံထားလို့ပါရပါတယ်ဒါဆိုကျွန်တော် download ဆွဲပါမယ် 3.6.18 လို့ပြောရတယ်ဒီကျွန်တော်ကတော့ internet download manager ရှိရတဲ့အတွက်သူက internet download manager ထဲမှာဝင်သွားတာပေါ့နော်တကယ်လို့ဒီမိတ်ဆွေတို့ထဲမှာ internet download manager မရှိဘူးဆိုလို့ရှိရင်သူကဘာဖြစ်မလဲဆိုတော့ဒီအောက်မန်းလေးမှာဖြစ်ပေါ့နော်သူ Chrome ထဲကဝင်အောက်နှိုင်းမှာဖြစ်ပေါ်လာလိမ့်မယ်ဒါမှမဟုတ်လို့ရှိရင်ဒီကနေပြီးတော့ဒီ download ဆိုပြီးတော့ပေါ့နော်အားတစ်ခုလောက်လိုက်ပါအဲ့လိုဟာပုံစံမျိုးတွေရှိရပေါ့နော်အဲ့ဒီ download ဆိုတဲ့အထက်မှာကျွန်တော်ပေါ်လာပါလိမ့်မယ်ကျွန်တော်ကတော့ဒီ internet download manager ပေါ်တဲ့အတွက်ကျွန်တော် download ဆွဲလိုက်ပါမယ် Okay ဆိုတော့ရတယ်ကျွန်တော် download ဆွဲရပြီဒါဆိုရင်တို့ဒီနေ့ download ဆွဲပြီးတော့စောင့်နေဆွဲနေပါတယ်ကျွန်တော်ဗီဒီယိုလေးခဏရပ်ထားအောင်မယ်နော် download ဆွဲပြီးတော့လို့ရှိရင်ကျွန်တော်ပြန်လာခဲ့ပါမယ်ဆိုတော့ကျွန်တော်အနေနဲ့ပေါ့နော်ဒီမှာပြီးသွားပြီဒီမှာကျွန်တော်တို့ဒီ
download ဆိုတဲ့ folder ထဲမှာသူ့အနေနဲ့ဒီ program ပေါ့နော် program download ဆိုတဲ့ထဲမှာရောက်နေပါလိမ့်မယ်ကျွန်တော်တို့က click နှစ်ချက်နှိပ်ပြီးဖြစ်စေဒီ double click နဲ့ open ဆိုနှိပ်ပြီးဖြစ်စေလုပ်လို့ရပါတယ်အဲဆိုရင်သူ install လုပ်ပါလိမ့်မယ်ခဏလေးစောင့်ပြီးပါ install လုပ်နေတော့ဟုတ်ကဲ့ install လုပ်နေတော့ခဏစောင့်ပြီးပါဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ Express VPN ကို install လုပ်ရှင်းပြီးပါပြီကျွန်တော်တို့အနေနဲ့ကျွန်တော်အနေနဲ့ပေါ့နော်နောက် video တစ်ခုမှာပေါ့နော်Extra VPN ကိုအကောင့်ဖွင့်နည်းကိုကျွန်တော်တက်တင်ပေးတော့ပါလိမ့်မယ်အဲ့ဒီ video လေးကိုလည်းကျွန်တော်ဒီနန်းလေးလောက်မှဖြစ်ပေါ့နော်ကျွန်တော်ပြပေးထားမှာပဲဒီနန်းလေးမှာကြည့်လို့ရရပေါ့နော်ဆိုတော့ဒီနေ့တော့ဒီလောက်ပါပဲကြည့်ရှုပေးရတဲ့အတွက်ကျေးဇူးပါ